มีมีอ่ะว่าบ่เนาะเศรษฐีมาจ้างแต่เนี่ยญาติมาอแมนแกซอยเนาะดูบิสซิเนสอยู่ราบ่เนาะลีนิดแต่อ่ะมาอะกูตัวแท็บพี่รอบ่เนาะ90ชิ้นเนี่ยสุภิรแท็บตัดดอก90ตัวบ่ชิ้นนี่จ้ะเนาะพี่แม่ตูดิ2ดอกเปลี่ยนมาล่ะเปียกูชิ้นนี่ดอกเปลี่ยนมาว่าอะยินเนาะอ่ะวาดนาอะยังอ่ะมาอะยังมาอะมาปัญญาระไว้ตะไสเนี่ยโตมาซุโลสุภิรโหบักกูชัดชิ้นจ้างแต่พ่อจนลุไล่ดาบ่เนาะจ้างพี่ตัวโลมาตัวตะเกลโลวาด
ညာလောကကိုဝင်တာပေါ့နော်အဲ့မတိုင်ခင်ကလည်းကြောင်းတက်ရတယ်အမားတို့အင်းအားအရင်ဘယ်လိုပြောမလဲတင်းကျက်တယ်လို့ပြောမလားတအားစီကန်းကြီးတယ်ညီမကျောင်းသူဘွားတော်ကလည်းတည်င်းကျွရှောက်လဲရတဲ့အရာသာအမမခံစားအောင်နောက်အမှုပညာလောကရဲ့ရောက်တော့ပိုဆိုးတယ်ဆိုတော့တည်င်းကျွပဲဖြစ်ဖြစ်ဟိုပေါ့နော်တကြံပဲဖြစ်ဖြစ်အမအလုံးနဲ့ပဲပြီးနေရများတယ်ဒါပေမဲ့တခုရှိတာကတော့ဒီတည်င်းကျွဆိုလို့ရှိရင်တော့အမတို့ကဗုဒ္ဓဘာသာမြန်မာလူမျိုးတွေဖြစ်တဲ့အခါကျတော့အဲဟိုပေါ့နော်အရေးနံပါတ်1ကတော့ဘုရားတရားသံဃာပေါ့နော်မိဘဆရာသမားတွေအကုန်လုံးလိုက်ကြတော့တယ်ဒါကတော့တည်င်းကျွမှာအမဖြစ်တဲ့ရတယ်အမရဲ့အပျော်လူတွေပါသမီးကကြတော့ तू आ လူငယ်လေးဒီခေတ်ဆိုတော့အမားတို့လောက်သွားချုပ်ချယ်လို့မရဘူးเนาะဒါပေမဲ့အမားကကြတော့မိဘအိမ်မှာနေရလက်ရှိလဲကိုဒီအသက်ရွယ်ရောက်နေတဲ့အထိကိုအမားအခုချိန်ထိမိဘကိုကြောက်နေရတော့ပဲဆိုတော့တခါလေတခါတလေကြလို့ရှိရင်မိဘနဲ့သမီးကမှညံ့နေရတဲ့အခါရှိတာပေါ့เนาะအဲ့ဒီခါကျတော့မိဘကိုအဲနည်းနည်းမိဘကိုနည်းနည်းရှော့ခိုင်းအဲသမီးကိုနည်းနည်းရှော့ခိုင်း adjust အလေကလုံးရတာပေါ့ညီမရဲ့အဲ့လိုမျိုးညာမိုးချုပ်ကြည့်တော့မသွားနဲ့အာဒီလိုလိုလေးတော့ပြန်လာအမေတွေဖေတို့ကြောက်လဲဟောသူတို့ကြောက်ဒီလိုလိုရှိတယ်ပေါ့နော်အဲ့လိုပြောပြတာဒီပါဆရာသမားတွေကတော့အရင်နဲ့ပျော်ရွှင်စွာဖြတ်သန်းနိုင်ပါစေလို့မလေးဆုတောင်းပါ